မင်္ဂလာပါဒီနေ့ဒီလိုဆုံးတွေ့ရတာမင်္ဂလာပါကျွန်တော်15နှစ်အတွင်းမှာစင်ဆက်မပြတ်အမြဲတမ်းလိုလိုအားပေးတဲ့ပရိသတ်အားလုံးကိုဒီနေ့ကနေကျွန်တော်အဖွဲ့ကကျေးဇူးတင်တဲ့ကြောင်းပြောချင်ပါတယ်တချို့ကန်ဆာမဲတွေမပေါကြဘဲနဲ့အရန်လာကြည့်ချင်တဲ့တကယ်ချင်းတွေကိုလည်းကျွန်တော်တို့ရဲ့လိပ်စာတွေနာမည်အားလုံးကိုကျွန်တော် record လုပ်ထားပါတယ်နောက်များမှာကျွန်တော်ကြုံကြဲလို့ရှိရင်အဲ့ဒီလူတွေကိုဦးစားပေးပြီးတော့ကျွန်တော်ကြည့်လို့ရအောင်စီစဉ်ပေးဖို့ကိုကိုလင်းနဲ့ကျွန်တော်တို့စီစဉ်ထားပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်တို့စီစဉ်နောက်ဆုံးတစ်ပုတ်အနေနဲ့ဒီလောကထဲမှာကျွန်တော်ရဲ့ဘဝကိုပြောင်းလဲစေတဲ့သခင်တစ်ပုတ်ကိုကျွန်တော်တို့သီဆိုခြင်းပါတယ်။